Hello, welcome back. How many swipe ma pyan le chu so lai par de. Toe di ni video le ma pya pya pe ma do. Japan ma engineer to ma house to computer science to business administration to ma ma poman level ma hoh phe ne de ke kaba ase mi name ji takka to re wo twa chin ne chaw na ri atwa ywe che tin ne Japan ta nai ngan lo ma a kaung song lo tamat tha de language school ri a chaung me phit par de.Language school တွေကိုအခုအချိန်အထိပေါ့နော်မြန်မာကျောင်းသားတွေအတွက်ဒီ language school တွေကိုတက်ရောက်ဖို့အခွင့်အလမ်းမရှိခဲ့ဘူးအဲတွဲအနေနဲ့ပထမဦးဆုံးမြန်မာနိုင်ငံမှာပထမဦးဆုံးအနေနဲ့တွဲ company G Hesperus Education ကနေပြီးတော့မြန်မာကျောင်းသားတွေအတွက်အခုလိုမျိုးအခွင့်အလမ်းကိုယူဆောက်လာခွင့်ရတဲ့အတွက်လည်းတွဲအနေနဲ့အရင်ကမှဝမ်းလဲဝမ်းသာတယ်ပီတီလည်းဖြစ်မိတယ်တကယ်တမ်းပြောမယ်ဆိုရင်啊တွဲတို့ဂျပန်မှာတကယ်ပေါ့နော်ဒီ1 2 3ဆိုပြီးတော့တကယ်နာမည်ကြီးတက္ကသိုလ်တွေကိုဝင်ခွင့်ရဖို့အတွက်က language school တက်နေကလာနှစ်နှစ်တော့တစ်နှစ်သေးတယ်လောက်မှပြင်ဆင်ဖို့ကအချိန်တော်တော်လေးကမလုံလောက်ဘူးလို့ပြောလို့ရတယ်ပေါ့နော်အဲ့လိုဖြစ်တဲ့အတွက်အခုဒီဂျပန်မြန်မာကနေပြီးတော့ဂျပန်ကိုလာတဲ့ចောင်းသားတွေမှာအရန်ကမှညံကောက်ပြီးအရန်ကမှစ조사နိုင်တဲ့ចောင်းသားတွေလည်းအရန်များလာတာဖြစ်တဲ့အတွက်သူတို့အခု J Hesperus Education မှာလုပ်နေတဲ့ပုံစံကတော့ပထမအဆုံးပေါ့နော်ចောင်းသားတွေအနေနဲ့ဂျပန်ကိုသွားဖို့အတွက်ဆုံးဖြတ်လိုက်တယ် registration ရုံးမှလုပ်တယ်လုပ်ပြီးတဲ့အခါမှာသူနဲ့30 minute consultant တယောက်ချင်းလုပ်ပြီးတော့ကြောင်းရွေးရတယ်ပေါ့နော်အဲ့ဒီအချိန်ကနေပြီးတော့ဂျပန်ကိုတကယ် COE တို့ဘာတို့ visa တွေဘာတွေရပြီးတော့ဂျပန်ကိုလာတဲ့အချိန်အတွင်းမှာအနည်းဆုံးတစ်နှစ်သို့မဟုတ် 6 လလောက်ရှိတယ်ပေါ့နော်အဲ့လိုဖြစ်တဲ့အတွက်သူနဲ့ consultant လုပ်တဲ့အခါမှာကြောင်းရွေးရတယ်မကဘင်းနဲ့ဂျပန်မှာဂျပန်ရောက်ပြီးတဲ့အခါမှာ language school ပြီးသွားရင်ကိုသွားချင်တဲ့ major သို့မဟုတ်ကိုသွားချင်တဲ့တက္ကသိုလ်ကိုသွားခွင့်ရဖို့အတွက်အဲဘာတွေပြင်ဆင်ထားဖို့လိုအပ်လဲဆိုတာကိုသူတို့တစ်ခါတည်းဆွေးနွေးလိုက်တယ်ဆွေးနွေးပြီးတော့အဲ့ထက်မှာဥပမာဆိုရင် EJU မှာဘလိုဘာသာရပ်တွေကိုအခုတည်းကလောက်ထားရမလဲဘယ်အချိန်ကနေစလုပ်ရမလဲပြီးတော့ဘယ်လားဘယ်လားမှာ IELTS ကိုစလုပ်တင်လဲနောက် EJU ဖြည့်တဲ့ခါမှာလည်းမြန်မာလိုဖြည့်ထားတင်လားအင်္ဂလိပ်လိုဖြည့်ထားတင်လားအဲ့ထက်မှာဘယ်ဘာသာကိုအင်္ဂလိပ်လိုဖြည့်ပြီးဘယ်ဘာသာကို sorry ဂျပန်လိုပေါ့နော်ဘယ်ဘာသာကိုအင်္ဂလိပ်လိုဖြည့်ထားပြီးဘယ်ဘာသာကိုဂျပန်လိုဖြည့်ထားတင်လဲ IELTS ကိုဘယ်အချိန်မှာစလုပ်ပြီးတော့ဘယ်အချိန်မှာစာမျက်ဝှက်ဖြည့်ရမလဲဆိုတဲ့ plan ကိုဆွဲချလိုက်တယ်ပေါ့နော်အဲ့လိုလုပ်ပြီးတော့ចောင်းသားအနေနဲ့မြန်မာမှာရှိတဲ့အခါမှာလည်းအချိန်ကိုအကျိုးရှိရှိနဲ့တုံးပြီးတော့တောက်လျှောက်လုပ်ထားမယ်။ပြီးတော့ရင်ဂျပန်ရောက်တဲ့အခါမှာလည်းဆက်လုပ်ချင်း ILD language school က language school မှာပေါ့နော်ဆက်လုပ်ချင်းအဖြစ်သူများနဲ့မတူတဲ့အခွင့်အရေးကိုကျောင်းသားအနေနဲ့ရရှိမှာဖြစ်တဲ့ပေါ့နော်။ဂျပန်ကိုရောက်ပြီးတဲ့အခါမှာတကယ်တမ်းကျောင်းစတတ်တဲ့အခါမှာပေါ့နော်ဒီလိုမျိုး language school တွေနဲ့ပုံမှန် language school တွေရဲ့ကွာခြားချက်ကဘာလဲဆိုတော့နံပါတ်1အချက်အနေနဲ့ပုံမှန် language school ကသွဲတို့က network ပဲတက်ရတာမနက်ပိုင်းသို့မဟုတ်ညနေပိုင်းပဲတက်ရတာပေါ့နော်။ဒါပေမဲ့ဒီ language school တွေကတစ်နေ့လုံးကြောက်တက်ရတယ်မနက်9နာရီကနေပြီးတော့ညနေ4နာရီကြောက်တက်ရတယ်ဒါပေမဲ့အချိန်မိုက်အလုံး28နာရီလောက်ပဲလုံးမယ်ဆိုရင်တော့အလုံးလို့ရတယ်ပေါ့နော်ဘာကြောင့်လဲဆိုတော့4နာရီမှကြောင်းပြီးမှ9နာရီကနေပြီးတော့ည10နာရီလောက်အချိန်မိုက်အလုံးလုံးရင်တပတ်28နာရီကအေးအေးဆေးဆေးလုံးလို့ရတယ်တကယ်နာမည်ကြီးတက္ကသိုလ်ကိုသွားမယ်လို့စဉ်းစားထားတဲ့ចောင်းသားတွေအနေနဲ့လဲကိုကတနေ့ကို1နာရီ2နာရီပဲအိပ်ပြီးတော့အဲ့လိုနေနိုင်ရင်တော့တမျိုးပေါ့နော်အဲ့လိုမဟုတ်ရင်ကတော့အချိန်မိုက်အလုပ်ကိုတပတ်ကိုဟိုနိုင်40လောက်လုပ်ပြီးတော့နေစရိတ်စားစရိတ်ကိုចောင်းလာကောကိုဖကိုပေးပါမယ်ဆိုရင်တော့တိတ်ပြီးတော့အဆင်မပြေဖို့များတယ်တကယ်နာမည်ကြီးတက္ကသိုလ်ဝင်ချင်ပေါ့နော်ဘာဖြစ်လို့ဆိုစားအများကြီးလုပ်ဖို့လိုအပ်တဲ့အတွက်ပေါ့အဲ့တော့ចောင်းခွက်ချိန်အနေနဲ့ကပုံမှန်ចောင်းနေတဲ့နှစ်ဆနီးပါးများတယ်ဒါပေမဲ့ចောင်းလာကအတူတူပဲနောက်တစ်ချက်ကကြတော့ပုံမှန် language school တွေမှာ university preparation course ပါပေမဲ့အများအပြား university preparation course တွေကပုံမှန် language school တွေမှာ EJU ကိုပြင်ပေးတာပေါ့နော်ဒါပေမဲ့ EJU ပြင်ပေးတယ်ဆိုရင်နောက်တစ်ပတ်ကိုမှ EJU အချိန်ကတစ်ချိန်လောက်ပဲပါတာတို့နှစ်ချိန်လောက်ပဲပါတာတို့အများဆုံးပါရင်တစ်ပတ်ကို3ချိန်လောက်ပဲပါတာများတယ်ပေါ့နော်အဲ့တော့သူတို့စဉ်းစားကြည့်မယ်ဆိုရင်နောက်သဘောပေါက်တယ်ဘာလဲဆိုတော့ဥပမာတကယ် computer science တို့ engineering တို့သွားမယ်ចောင်းသားရေးဆို EJU 4ဘာသာလောက်ဖြည့်ရလေအဲ့လို4ဘာသာလောက်မှာအမှတ်ကောင်းကောင်းတကယ် university ကောင်းကောင်းသွားဖို့ကအမှတ်က EJU ကို60ရာခိုင်နှုန်းအထက်လောက်ရဖို့လိုအပ်တာဖြစ်တဲ့အတွက်အဲ့ဒီဟာကိုတစ်ပတ်မှာ3ရက်လောက်လုပ်မယ်ဆိုရင်နောက်ဘလို့မှမလုံလောက်နိုင်ဘူးပေါ့နော်ဒါပေမဲ့အခုဒီចောင်းနေမှာကြတော့အခုဒီចောင်းမှာကြတော့ EJU ကိုသူကအဲ့လိုမျိုးနည်းနည်းလေးပဲမဟုတ်ဖ ೇನೆ လုံးဝမှာဂျပန်ရောက်ပြီးတဲ့အခါမှာဒီသူကဆာမေးပွဲစစ်ချလိုက်တယ်ဆာမေးပွဲစစ်ချလိုက်တဲ့အခါမှာကိုယ့်ရဲ့ level ကဂျပန်စာအကဲ၍ N2 လောက်ရောက်နေပြီဆိုရင်ကလုံးဝ EJU ကိုပဲဖိပြီးတော့လောက်တာပေါ့နော်ဂျပန်စာကိုပြန်ပြီးတော့မတင်တော့ဘူးပုံမှန် language school တွေကကြတော့ဂျပန်ရောက်တဲ့အခါမှာရှိတာမှာဥပမာ April intake တက်မဲ့ចောင်းသားဆိုရင်ဆိုတော့နှစ်နှစ်ပေါ့နော် October intake လို့ចောင်းသားဆိုရင်ရှိရမှာတစ်နှစ်ခွဲအဲ့ဒီဟာကိုဆက်ဆက်ရောက်ချင်း6လလောက်မှ
าปุ่มมันญี่ปุ่นซาอะแตงโอเบตันเนียดีกูบากูญี่ปุ่นซาอันดูเบปิทาปิดาอันวันเมปิทาปิดาบ่เนาะอะลอผิดแต่ด้วยตะเกเรอีเจยูซาลัวมากะนาว2เย4ละใบหลังมาซาลัวมาแต่แม้ตัวที่ว่า10ละใบหลังส่วนยาจังหวะซะช่างว่าบิผิดแต่ด้วยตะเกเรอีเจยูลงชิงยา4ละสรอกะไอ้4ละมามาตะบักกู3ยานาวเนี่ยบะลงมาไม่ลงหลอกผู้บ่เนาะดาใบแม้อะคุณน่ะดีอะคุณน่ะ language school ว่าจ้ะတော့อะลอไม่หุบเพเนี่ยกูยောက်ได้เฉยมากูเวญี่ปุ่นซาเลเวลดาอะยังออกมาก้าวเนี่ยแม้ส่วนยิซะยောက်ตาเนี่ย EJU ကိုစပြီးတော့ train ဖို့အတွက်သူတို့က plan ပေးတယ်ပေါ့နော်နောက်တစ်ချက်ကကြတော့ university ဝင်ခွင့်ရဖို့အတွက်က EJU လောက်ရုံနဲ့မလုံလောက်သေးဘူးပေါ့နော်သူငကိုဗီဒီယိုတွေမှာပြောခဲ့သလိုပဲ EJU ဆိုတာကမြန်မာမှာလည်း zoom နေနဲ့မြန်မာဆရာမတွေကတင်တဲ့ EJU တန်းနေရှိတာဖြစ်တယ်ပြောရမယ်ဆိုရင် Japan ဆရာတင်တာနဲ့မြန်မာဆရာတင်တာနဲ့မြန်မာဆရာမတင်တာမြန်မာဆရာတင်တာတော့ပို့ပြီးတော့နားလည်လွယ်နိုင်သေးရဲ့လေတကယ်တော့ university နာမည်ကြီး university ကိုဝင်ခွင့်ရဖို့အတွက်အရေးကြီးတာကကျောင်းကိုဘယ်လိုရှောက်ရမလဲဆိုတာကိုကျောင်းဘက်ကနေပြီးတော့ university ကိုပေါ့နော်ဘယ်လိုရှောက်ရမလဲဆိုတာကိုကျောင်း language school ဘက်ကနေကိုအပေါ်ကို support ပေးဖို့လိုအပ်တယ်။အဲ့လိုမျိုး support ပေးဖို့အတွက်ကကြတော့ပုံမှန် language school တတိလေးက support ပေးနိုင်ဖို့ခက်တယ်ပေါ့နော်။ဘာကြောင့်လဲဆိုတော့တနကို video တွေမှာလည်းပြောခဲ့သလိုပဲ university တွေကစေတက်ကတော့ချင်းတင်ရင်တော့တူရင်တော့တစ်ခုနဲ့တစ်ခုပေါ်မူတည်ပြီးတော့ EJU ကတူပေမဲ့ဝင်ခွင့်စာမေးပွဲမှာစစ်တက်မေးခွန်းတွေကမတူဘူးပေါ့နော်။အဲ့လိုဟာမျိုးတွေကိုကျောင်းကနေပြီးတော့ support လုပ်နိုင်ပေးဖို့ဆိုတာကဒီကျောင်းဟာနှစ်ပေါင်းများစွာဒီဂျပန်ရဲ့ University ဝင်ခွင့်နဲ့ပတ်သက်ပြီးတော့အတွေ့အကြုံတွေရှိပြီးတော့သူတေသနာတွေလုပ်ထားပြီးတော့သူတို့တွေအနေနဲ့ဘယ်ကျောင်းကတော့ဘဏ္ဍာယူနီဒီဝင်ခွင့်ဆောင်မှုဘယ်လောက်လောက်မှာအောင်နိုင်ခြေရှိပြီးတော့ဘယ်မေဂျာမှာဘယ်လောက် strong ဖြစ်တယ်ဆိုတာကိုသိတဲ့ကျောင်းမှာတည်တည်ဟချာ train ပေးနိုင်မှာပေါ့နော်။ဒါပေမဲ့အခုသူပြောတဲ့ language school ကကျတော့သူတို့တွေအနေနဲ့နှစ်ပေါင်း20ကျော်လောက်လာပြီးတော့နှစ်စဉ်ဂျပန်လိုမျိုးအယောက်တရာမှာတယောက်လောက်အောင်တဲ့ Tokyo Internet Tokyo University လိုကျောင်းမျိုးတွေကိုတော့တစ်နှစ်တည်းကိုနိုင်ငံခြားကျောင်းသားကို15ယောက်တို့အယောက်20တို့ပို့ပေးနေနိုင်တဲ့အကြောင်းမျိုးဖြစ်တဲ့အတွက်ဒီဘက်မှာမြန်မာကျောင်းသားတွေအတွက်လည်းစနစ်တကျပြင်ဆင်ပေးနိုင်တယ်ပေါ့နော်နောက်တစ်ခုကကြတော့ပုံမှန်ဆိုရင်ကအကြောင်းအများစုကပညာရေးဘက်မှာအရင်ကမစတရောင်းဖြစ်ရေးအချိန်ပိုင်းအလုပ်တို့ဘာတို့တိတ်ပြီးရောဆပ်ပတ်မပေးတဲ့အကြောင်းများတယ်ပေါ့နော်ဒါပေမဲ့ဒီအကြောင်းကကြတော့ပညာရေးဘက်မှာလည်းဂျပန်တနိုင်ငံလုံးမှာတော့နံပါတ်1လောက်လို့ပြောလို့ရပေမဲ့ဒီအချိန်ပိုင်းအလုပ်တွေဘာတွေကိုလည်းအကြောင်းကနေပြီးတော့ကျောင်း language school ကအချိန်ပိုင်းအလုပ်ကိုတိုင်းရိုက်မိတ်ဆက်ပေးခွင့်မရှိဘူးဒါပေမဲ့အချိန်ပိုင်းအလုပ်ရဖို့အတွက်ကူညီထောက်ပံ့ပေးလို့ရရပေါ့နော်ဒီအကြောင်းကကြတော့ကျောင်းမှာတင်ဒီအချိန်ပိုင်းအလုပ်ခန့်တဲ့ community ကိုခေါ်ပြီးတော့ကျောင်းသားတွေနဲ့တိုင်းရိုက်ချိတ်ပေးတယ်ဆိုရဲအဲ့လိုမျိုး support တွေအထီးလိုက်လုပ်ပေးတယ်နောက်ပြီးတော့ဂျပန်ကိုရောက်ပြီးတဲ့အခါမှာနေတာထိုင်တာနေမကောင်းဖြစ်တာအစပေါ့နော်ပြီးတော့ဘန်ကတ်လောက်တာတို့နောက်ပြီးတော့ဖုံးဝဲတာတွေကအစတချို့ကြောင်းတတိလေးဆိုရင်လိုက်မလုပ်ပေးတဲ့နေရာလေးရှိရပေါ့နော်ဒါပေမဲ့အခုလိုကြောင်းနေရာကျတော့သူတို့ကပညာရေးဘက်မှာလည်းမကဘဲနဲ့အဲ့လောက်ထိလိုက်လုပ်ပေးတာဒါသွေဂျပန်မှာရှိတဲ့ language school တွေထဲမှာသွေအနေနဲ့ဆိုရင်လည်းအဲ့လိုကြောင်းမျိုးပထမဦးဆုံးအချိန်မြင်ဘူးတာတော့ပြောလို့ရတယ်ပေါ့နော်အဲဒါပေမဲ့ခုနပြောထားတဲ့အတိုင်းပဲတကယ်လို့မှအဲ့လိုနာမည်ကြီး university တွေကိုသွားကျင်နေဆိုရင်တော့ကိုယ်အနေနဲ့ကအချိန်မိုင်းလို့အချိန်မိုင်းလို့ဆိုပြီးတော့တပတ်ကိုအချိန်မိုင်းလုံးနိုင်40လောက်လုံးနေလို့မရဘူးနေစာရွေးဝေနေရေးစာဝတ်နေရေးလုံလောက်ယုံလောက်25နိုင်လောက်ပဲလုပ်ပြီးတော့ကြံတဲ့အချိန်မှာစာဆိုပြီးတော့ပုံစံမျိုးဖြစ်နေပို့လို့အပ်တယ်ပေါ့နော်ငကိုကဒီကျောင်းအနေနဲ့မြန်မာကျောင်းသားတွေကိုလက်မခံခဲ့ဘူးအဲဒါပေမဲ့အခုပထမအဦးဆုံးချိန်ပေါ့နော်တို့မြန်မာတနိုင်ငံလုံးမှာတို့ကကိုယ်စားလှယ်တို့ကုမ္ပဏီကကိုယ်စားလှယ်ယူပြီးတော့မြန်မာကျောင်းသားတွေကိုဒီကျောင်းကိုဝင်ခွင့်ရဖို့အတွက် support လုပ်ခွင့်ရတဲ့အတွက်တို့အနေနဲ့လည်းအရင်အောင်ဝမ်းသာတယ်နောက်ပြီးတော့မြန်မာကျောင်းသားရဲ့အနေနဲ့ဒီ language school တွေကနေတဆင့်တကယ်ဟိုပေါ့နော်ဂျပန်မှာနာမည်ကြီးတက္ကသိုလ်တွေကိုဝင်ခွင့်ရမယ်လို့လည်းမျှော်လင့်နေ။အဲနောက်ပြီးတော့ဒီကျောင်းဝင် COE အောင်ချက်ကအရင်အောင်မှာကောင်းနေပေါ့နော်။တွေ့တို့လွန်ခဲ့တဲ့2023အောက်တိုဘာမှာတွေ့တို့ရဲ့ JH Spirits Education ကနေအဲ့ဒီကျောင်းကို49ယောက်လျှောက်တာ49ယောက်ဆလို့အောင်နေပေါ့နော်။ဒီနှစ်မှာကြတော့အဲတွေ့ငကိုဗီဒီယိုထဲမှာပြောခဲ့သလိုမျိုးအောက်တိုဘာ intake ဟာတကယ်တမ်းတက္ကသိုလ်ကောင်းကောင်းကြီးတွေကိုသွားဖို့အတွက်နည်းနည်းလေးပြင်ဆင်ရတဲ့အချိန်အရင်အောင်မှာကြက်လွန်းနေလို့ကျောင်းအနေနဲ့ဆုံးဖြတ်ချက်ချတာဖြစ်တဲ့အတွက်အော်တိုဘိုင်အင်တိတ်ကိုလည်းခေါ်ပေးမယ် comment အရေးအတွက်ကို short ချလိုက်ပြီးတော့ဇူလိုင်အင်တိတ်မှာအများဆုံးခေါ်ဖို့ကြောင်းမှာဆုံးဖြတ်လိုက်တယ်ပေါ့နော်အဲ့လိုဖြစ်တဲ့အတွက်အကယ်၍2024ဇူလိုင်အင်တိတ်ကို short ချင်တဲ့လူတွေရှိရင်တို့အတွက်ရဲ့ JH Spirits Education မှာ short လို့ရပါပြီပြီးတဲ့အခါမှာတွင်နဲ့ registration လုပ်ပြီးတဲ့အခါမှာတွင်နဲ့တယောက်ချင်း consultant လုပ်ပြီးတော့အဲဒီဂျားထဲမှာပေါ့နော်ဂျပန်မလာခင်ရှိတဲ့အချိန်မှာကိုအနေနဲ့ကိုဝင်ချင်တဲ့ language school ပြီးတဲ့အခါမှာကိုဝင်ချင်တဲ့တက္ကသိုလ်ရဖို့အတွက်အဖာတွေပြင်ဆင်တင်နေဆိုတော့တို့ plan ချမယ်ပြီးွားရင်ကြိုးစ
ซ่ามาတော့ကိုတောင်ဝင်ပေါ့เนาะအဲအကြေးမေးချင်တာနေရှင်ဒီကွန်မန့်မှာရေးထားလို့ရပါတယ်ចောင်းလျှောက်တာနဲ့ပတ်သက်ပြီးတော့မေးချင်ရင်တော့ JH Spirits Education ကိုတိုက်ရိုက်လေးဆက်သွယ်ပေးပါအဲအကြေး2024ဇူလိုင်မဟုတ်ဘဲနဲ့2024အောက်တိုဘာအင်တိတ်အတွက်အဲ့ဒီចောင်းကိုလျှောက်ချင်တယ်ဆိုရင်လည်းအခုလျှောက်လို့ရပါတယ်အောက်တိုဘာအင်တိတ်ကတော့လူလက်ခံမှာအဲ့ဒီចောင်းကိုပေါ့เนาะလက်ခံမဲ့လူဦးရေနည်းနည်းလေးငကိုနှစ်ထက်ရှင်နေဝနိုင်တာဖြစ်တဲ့အတွက်အဲအခုတင်အယောက်20ကျော်လာမသိဘူးအဲ့ចောင်းကိုလျှောက်ထားလာရှိတဲ့အတွက်နည်းနည်းစောစောလေးလျှောက်ပေးเนาะပို့ပြီးတော့အဆင်ပြေပါမယ်အဲ့ဆိုရင်နောက်ဗီဒီယိုတွေမှာပြန်တွေ့ကြမယ်မတ်တက်နဲ့